မင်္ဂလာပါရှင်2020ပြည်နှစ်ဇွန်လ13ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေယသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေယညွှန်ကြားမှုသတင်းဌာနမှထုတ်ပြန်တင်ပြမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကရွာသွန်းခဲ့တဲ့မှတ်သားပွဲအားမိုးအကြိမ်များမှာတန်ရဲမြို့မှာ 3.4 ခွန်လမမြေကြီးနာမြို့မှာ 2.9 လမမိုးကောင်းမြို့မှာ 2.56 လမစစ်တွေမြို့မှာ 2.3 ခွန်လမကျောက်ဖြူမြို့မှာ 1.13 လမ၊တောင်ကုန်းမြို့မှာ 1.93 လမ၊မြောင်ဦးမြို့မှာ 1.89 လမ၊ဟလန်းမြို့မှာ 1.81 လမ၊ကလေးမြို့မှာ 1.69 လမ၊တစ်ချောင်းနဲ့ကော့ကရိတ်မြို့တို့မှာ 1.5 ခွန်လမစီနဲ့ရွှေကူမြို့မှာ 1.42 လမတို့တိုက်ထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လေတနအိုက်ခွဲချိန်မူလီဝတာကျွတို့မှာဖန်ရရှိတဲ့ပုံရမင်္ဂလာပင်လယ်တော်မိုင်မှာတင်းအင်းတည်တည်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတင်းအင်းတည်တည်မှာတည်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတင်းအင်းတည်တည်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတင်းအင်းတည်တည်မှာတည်ထူထန်နေပါတယ်အခုတွေ့မြင်နေရတဲ့တိမ်တိုင်းကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းညူရီကြောင့်ဖြစ်ပြီးမြောင်းအနောက်မြောက်ဘက်သို့ရွှေ့ရှားလျက်ရှိပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရလေပြင်းအတူမြင်းများပုံစံရမုတ်တုံလေးအားနေငယ်မှာအာတင်တင်ရှိနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တို့မှာမုတ်တုံလေးအားနေငယ်မှာအာတင်တင်ရှိနေပါတယ်မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြင်းမှာမြမကံယူတဲ့တချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၅ပေမှ၈ပေကရှိနိုင်ပါတယ်။မနှက်ပြန်နဲ့ဒီခမန်းချက်အနေနဲ့ကတော့မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျအေရဝီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံ့ပြမိုးထချုံရွာပါမယ်အခုဆက်လက်ပြီးမနှက်ပြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မျိုးကြီးများလာဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေယခန့်မှန်းချက်များကိုတင်ပြပါမယ်ရှင်နေနီတဝိုင်းအတွက်မနှက်ပြန်နနတီမိုးလေဝသအခြေအနေခမန်းချက်မှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်
ရန်ကုန်မြို့နယ်ဒီတဝိုက်တွင်မနက်ပြန်နနက်တီမိုးလေဝသအခြေအနေကမန်းကြမှာလဲနေရာကွက်ကြားမိုးထစ်ချောရွာပါမယ်အမြင့်ဆုံးပူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဒီတဝိုက်တွင်မနက်ပြန်နနက်တီမိုးလေဝသအခြေအနေကမန်းကြမှာလဲနေရာကွက်ကြားမိုးထစ်ချောရွာပါမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခမဲကျဲအနည်းငယ်ကတော့တနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပိုလာနိုင်ပါတယ်ရှင်။